အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါ baseball ကနေကြိုဆိုလိုက်ပါတယ်ခုညမှာတော့ကျွန်တော်တို့ reaction video မဟုတ်ပဲနေပါတော့အနော်နဲ့ဒီကိုတော်မင်ကျော်တို့ပေါ့နော် good luck restaurant မှာဖြောပြထားတဲ့တခြင်းလေးကိုပေါ့နော်အတူတူနားထောင်ရအောင်နားထောင်ပြီးတော့ကျွန်တော်တို့ဒီမှာသူတို့တခြင်းလေးကိုကျွန်တော်နားထောင်ရနေပါတော့သူတို့အားပေးလိုက်အောင်နော်ဒီကုန်ရကတော့အရင်တွဲမိနေနော်ကိုတလုံးမဝါရက်စတောမှာလူတော်တော်များတယ်နော်အနော်ကသူ့အင်ဂျီစတိုင်ကိုကြည့်လိုက်ပါနော်ခုဟိုဗီဒီယိုထဲမှာပြောသလိုပဲရှက်အင်ဂျီပဲနော်သူကဒီပုံစံလေးပဲလုံးဝလန်သွားတာမျိုးတွေလည်းမရှိဘူးနော်နကက်လေးမြင်ကြလားမနကက်လေးနကက်လေးကိုဒီဘက်လှည့်ထားတယ်တော်တော်မှန်နော်အမအောင်ထဲမှာတော့တော်တော်ပြန်ပြည့်နေကိုတော်မီကျော်ဒီဇိုင်းလည်းမိုက်တယ်နော်အမမျက်မှန်နေတဲ့အာတော်တော်ကောင်းတယ်နော်ဒီမှာသူ့နောက်ခံဒီဇိုင်းတွေလည်းမဆိုးပါဘူးနော်တောင်တကုံထဲမှာရှိတဲ့ restaurant လို့ပြောတယ်ပေါ့နော်သူ့နှစ်ယောက်ကတော့လုံးဝအတွဲမိနေတယ်နော်နီမတ်စ်ကပြမရက်ရှိမယ်ထင်တယ်နော်ဘာမှပန်းစီလာချပြီမနေဘူးเนาะဘာဖြစ်လဲမသိမှာရီပြီးတော့နောက်လဲကြည့်တော့တယ်အာဆိုရင်းနဲ့ဆိုတော့ไก่လုံးမရောက်ထင်တယ်ဒီတချင်းကောင်းစင်တီးကြလားအနော်ဒီမှာပြိတက်တွေများတယ်ဆိုတော့လေမေးကြည့်တာရှင်ကောင်းမှရေးသွားလာအောင်like ဆိုတော့ကျုပ်ကတော့တိတ်မကြည့်ဘူးเนาะကိုတော်မီကျော်ကမဂရုံးတုံးထားတယ်เนาะဂရုံးဟိုဂရုံးကီမပြောက်သေးဘူးထင်တယ်လို့အုတ်ထုတ်လေးနဲ့စောင်းလာတယ်သူဒီဇိုင်းပေါ့နော်သူဒီဇိုင်းကိုကြည့်လိုက်တယ်ဆိုရင်ဟိုဟာဘယ်လိုမလဲဖះသွားចောင်းတွက်တဲ့ပုံစံပေါ့နော်ဒီအင်ဂျီကလည်းလုံးဝရှက်အင်ဂျီနဲ့လက်ရှိပေါ့နော်ရှက်အင်ဂျီတော့လက်ရှိလက်ကစီးထားတယ်ပေါ့နော်အဲပုံစံလေးမှာမျက်စိတရားမထုတ်ဘူးอ๋อเตือนเย็นนะหมาเตียนเตียนะมาดีเจเสียแล้วไม่ดี
သူပြိတက်တရားတော့မြင်ဘယ်နေရာဖြစ်ဖြစ်ရှိရနော်เอซเซเอลูပဲเนาะဟိုမှာစားရင်တောက်ရင်နဲ့ကြည့်လို့ရဒီထဲမှာတွားပြီးတော့ကြည့်ရလူတွေရှိလားမသိနော်ဒီ channel ထဲမှာလာကြည့်ရလူတွေရှိတယ်ဆိုအတွေ့အကြုံလေး share သွားပေးပါအောင like ကဘယ်လိုဖြစ်လဲမသိနော်ဒီမှာခေါင်းပိုင်းရနေနဲ့ပြက်နေဒီလိုဖြစ်ရမလဲကင်မရာနည်းနည်း position မမှန်ဘူးပေါ့နော်လဲလေးဝေးရမ်းလိုက်ပြီးတော့အပါလေးလိုက်ဆိုလို့ရတယ်နော်ကဲလိုက်ဆိုလို့ရတယ်လိုက်ဆိုလို့ရတယ်အားလုံးပဲလိုက်ဆိုလို့ရတယ်ဆိုမှတစ်ချက်ပြီးသွားပြီโอเคဒီညတော့ဗောနော anonymous ပြိတက်တွေအတွက်သူတချင်းကိုကျွန်တော်ပြန်ပြီးတော့တင်ပြတာဖြစ်ပါတယ်ဗောနော်ဒါကတော့ဟာဒီမနေ့ကမှစိုးထားတဲ့တချင်းဗောနော်ဒီ collect restaurant မှာစိုးထားတာမနေ့ပြန်လဲရှိသေးတယ်ဗောနော်မနေ့ပြန်ကြတယ်ဘယ်လိုဖြောပြုံလဲမသိဘူးကျွန်တော်ရရဆိုရင်ဗီဒီယိုပြန်ပြီးတော့တင်ပြပါမယ်ဗောနော်ဟုတ်ပြီဒီ anonymous ကိုချစ်တဲ့ပြိတက်တွေအားလုံးအတွက်ဒီနေ့အတွက်တော့ကျေနပ်သွားမယ်လို့ထင်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ဗီဒီယိုကြောင့်ပြန်တွေ့အောင်เนาะ bye